ဒါကျွန်တော်အရင်ကတည်းကဒါ movie app စီမှာဝင်လာတာကစားရှင်တာအခုတော့ဒါကစားခွင့်ရရှင်တဲ့အိမ်မက်ဟာဒါပြည့်သွားရေပေါ့နော်ပြီးတော့ဒါကိုတက်ဟာ senior ကြားရဲ့လူကိုတူတူဆန်တာဒါအများကြီးကိုကြည့်ကြော်ဟုတ်ကဲ့အရင်ဝမ်းတော့ပါခင်ဗျဟုတ်ဒါကနေပါတော့တယ်ဟုတ်ဟုတ်ကဲ့ပါခင်ဗျဟုတ်အာကျွန်တော်က international ဖြစ်ရှင်နေဆိုရင်တော့ကျွန်တော်ကအဓိကဟာလန်းကိုကြိုက်တယ်ဟာလန်းကိုတော့ကြိုက်တော့သူ့လိုမျိုးဂိုးတွေနေရာပေါင်းစုံထောင်းမျိုးစုံအတွင်းကျင်တယ်ခင်ဗျဟုတ်အာပြောလို့ရတယ်ဘာလို့ကျွန်တော်ငငယ်တဲ့အဖေတို့ပြောတယ်အဖေလို့ဒါဘောလုံးမအရင်ဖြစ်ချင်တယ်ပေါ့နော်အဲ့တော့ငငယ်လေးကဘောလုံးတင်တန်းကြောင်းပဲပို့ပေးလို့ဒါအဖေတို့ကလည်းအာမင်းဘောလုံးတော့မလုပ်ပါနဲ့ပင်မနဲ့အသားရေမဲဝါလိမ့်မယ်တဲ့အာမင်းလည်းမဲပစီလို့ရရဲလို့ဘောလုံးအရင်ကတ်ချင်ဒါပေမဲ့အဖေတို့ကမပို့ပေးတော့လေအခုဒီလိုကြီးဖြစ်လာပေါ့နော်ကျွန်တော်ဒီနေ့ရုပ်ရှင်အတင်းတော့ပေါ့နော်ဝင်ရောက်ရှင်ပိုင်းမှာဖြစ်ပါတယ်ဟာပြီးတော့ကျွန်တော်ကတောင်းပါမှာကစားမှာပါခင်ဗျဟုတ်ဟုတ်တောင်းပါမှာအဲဘယ်တောင်းပါပါခင်ဗျအဲကျွန်တော်ဒီဟိုဒါမူခါရံမုံငွေပွဲတော့ကစားတော့ပေါ့နော်ဒါမတိုင်ခင်ကျွန်တော်ခြားထဲမှာဟိုနှစ်ပွဲသုံးပွဲလောက်ဒါ training စဉ်းစားရလဲရှိရဲတယောက်နဲ့တယောက်နဲ့ပေါ့နော်အခြေဆက်မေးအောင်လို့ဟုတ်ကဲ့ပါခင်ဗျဟုတ်ခဏနေကြရတာတွေ့ရမှာပေါ့နော်အဲဘယ်လိုလှုပ်ပြောင်းမလဲဆိုတော့ဒါကျွန်တော်အရင်ကတည်းကဒါ movie app စီမှာဝင်လာတာကစားရှင်တာအခုတော့ဒါကစားခွင့်ရရှင်တဲ့အိမ်မက်ဟာဒါပြည့်သွားရေပေါ့နော်ပြီးတော့ဒါကိုတက်ဟာ senior ကြားရဲ့လူကိုတူတူဆန်တာဒါအများကြီးကိုကြည့်ကြော်ဟုတ်ကဲ့အရင်ဝမ်းတော့ပါခင်ဗျဟုတ်ဒါကနေပါတော့တယ်ဟုတ်ဟုတ်ကဲ့ပါခင်ဗျဟုတ်ဆေးအရင်လှုပ်ရှားရေပြီးတော့ဒါအခုသူဝနာဒီခွင့်မှာကစားမှာဆိုတော့ဒါတစ်ခါမှမစားဘူးလေတကယ်တော့ဒါနိုင်ငံတကာဟာစံချိန်မီရဲ့ခွင့်မှာကစားမှာဆိုတော့တော်တော်လေးရင်ခုန်နေခင်ဗျဟုတ်အဓိကတော့အရင်စိတ်လှုပ်ရှားရောပေါ့နော်ပြီးတော့ကိုတက်လုံကဒီကွင်းကြီးမှာပြေးနိုင်ပါမလားတော့ဟောဆိုကွင်းကြီးကတော့အရန်မောလေကျွန်တော်ကအမြဲဖူးဆက်ကစားအများတော့ဟုတ်ကဲ့ခင်ဗျဟုတ်ကျွန်တော်က international ဖြစ်ရှင်နေဆိုရင်တော့ကျွန်တော်ကအဓိကဟာလန်းကိုကြိုက်တယ်ဟာလန်းကိုတော့ကြိုက်တော့သူ့လိုမျိုးဂိုးတွေနေရာပေါင်းစုံထောင်းမျိုးစုံအတွင်းကျင်တယ်ခင်ဗျဟုတ်ငါတို့အားလုံးပြည်ရဲ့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 ပ